Rồi cho nó xe đến bị cả là nát thong sạch chào nát thong mà nó sang ngàn thằng sạch chào ai lâu gan thì biết cho nó bà đi sao suy về lấy số mini figa lì đi Lego lì đi mini figa lì đi biết rồi action figa lì đi sao suy về lấy bộ rồi sao suy về cả này biết rồi cho nó cái DI150 số đấy diorama thì lâu đẹp page của sao tuyệt đấy sao tuyệt biết rồi ai anh biết rồi cho nó diorama rồi bà lấy rồi tì qua biết rồi rồi lâu khi khai rồi nát thong sạch lâu mà cho nó สาบิลุบขึ้นแค่ได้สาลุบขึ้นแค่ได้แล้วที่ยาเลยบ่ถ้าเลยบ่ฉันเอาเฮ้ยนัททองสักชิ้นแล้วก็สาลุบขึ้นแค่ได้บ่ถ้าลุงน้องสูรุษเองกูเนี่ยสูรุษเองที่กระตุ้นเลยว่าต้องหนาวกระตุ้นที่เอาก็เจ้าพี่ส่วนเลยที่ถ้าตาต้องถ้าตามาลุบได้เจ้าพี่เลยบ่ลุงมีลุบขึ้นแค่ได้บ่ถ้านัททองสักชิ้นแล้วมาถ้าเลยประมาณต้องสาลุบได้ลุบว่ารอนัททองนัทเสร็จที่นัททองนัทเสร็จออกัสมาส solution ยอง page นี่เนี่ยสร้างแรงเลยแต่เรื่องฟังมินิเวอร์สเลยมินิเวชั่นเพจของสร้างแรงเนี่ยบ่แล้วสร้างแรงเนาะจันทร์ที่ท้องใจสุดเลยที่ไทม์รามาเลยสร้างลูกเพจแค่บ่ที่ท้องใจไทม์รามาโซลูชันเลยจันทร์ตรงนั้นเลยคงจะเนี่ยกระทู้เลยเว้ยที่กระทำไปตรงนั้นซึ่งไม่เป็นสิ่งเดียวเว้ยที่กระทำไปตรงนั้นอ่ะบ่ที่อ่ะส่วนเลยที่อ่ะที่คุณลุงส่วนกระทู้เลยเว้ยที่คงเลยส่วนเลยจันทร์กระทู้ กระทู้ยังไปดูดีวาดูเลยเดี๋ยวโตเนี่ยที่ปังอารุบาสุนเลยจันทร์ไอ้กระทู้เว้ยที่กระทำตรงนั้นอ่ะบ่เมื่อฉันว่าถ้าสรุปพิจารณาเราไอ้ที่ดาวไซน์ไทม์รามาลีสรุปพิจารณาเราจันทร์เลยพี่ไซน์เราจันทร์ลุงเอ๋เนี่ยมันเซ็งเนี่ยยาวบ่แล้วมีจันทร์นัททองสังอาแล้วก็จันทร์ลุงเอ๋ได้ไปสู้เราเลยพี่ไซน์ไทยเนี่ยอะไรสิเดี๋ยวแล้วมีมาที่อะไรพี่ไอ้พี่ว่าพี่ไอ้ไม่ยาวแล้วมีเปลี่ยนลูกพี่ก็ตัวอะไรบ่เดี๋
ငယ်ဒီတဲ့အဲ့လိုမျိုးတွိုင်းတွိုင်းနဲ့အဲ့လိုမျိုးမှတ်မိထားတဲ့ memory တွေပြန်ရီကောပြန်ခေါ်ပြီးတော့အဲ့လိုပြန်လုတ်ဖြစ်သွားတာပေါ့ဟာလက်ဖက်ရည်ဆိုင်ဆိုတာကျွန်တော်ညာဘက်ဆိုလို့ရှိရင်လည်းသူကညာဘက်ထိဖွင့်တဲ့ဆိုင်မျိုးဆိုတော့ဗျာဟိုညာဘက်တက်လန်းလုံးမှောက်နေတောင်မှလက်ဖက်ရည်ဆိုင်လေးတစ်ခုလည်းကွက်လင်းနေရမျိုးရှိတာပေါ့အဲ့ဆိုလို့ရှိရင်ကျွန်တော်လည်းဒီဒိုင်ယိုရာမလေးမှာအဲဒီမီးလေးထည့်ပြည့်ဆိုဒီတောင်ဆိုင်ဒိုင်ယိုရာမလေးမှာမီးလေးထည့်ပြည့်သွားတာကျွန်တော်ညာဘက်ဆိုလို့ရှိရင်ဒီမီးလေးဖွင့်ထားလိုက်မယ်ဆိုလို့ကျွန်တော်အမှောင်နေရနေကြည့်မယ်ဆိုရင်တော့လင်းလေးနဲ့ဒီဟာလေးကအဲကြည့်ရတာလှတာပေါ့ဗျာဘယ်လိုထိုင်ခြင်းစရာလေးဖြစ်အောင်လိုမျိုးမီးလေးထည့်ပြည့်သွားတာပေါ့ဟုတ်ကဲ့ဒီဒိုင်ယိုရာမလေးကိုကျွန်တော်နာမည်ပေးထားတာတော့နောက်ခေးလမ်းကြားလို့နာမည်ပေးထားတာပေါ့ကျွန်တော်ဒီ Hobby Channel ကအကိုနဲ့တိုင်ပင်ပြီးတော့ဒီ concept လေးစဉ်းစားမိတာပေါ့ဒီ concept ကိုကျွန်တော်ဘလို့စဉ်းစားမိလဲဆိုတော့ကျွန်တော်နောက်ခေးလမ်းညာဆိုတာတော်တော်များများမရောက်ဘူးကြောက်ပဲရောက်ဘူးလဲဆိုရင်တော့ဟိုမြို့တဲကလည်းလှတာပတ်တာအဲ့နောက်ခေးလမ်းညာပြန်ဆင်ထားတဲ့နောက်ခေးလမ်းညာမျိုးတော့ကိုပဲသူတို့တွားဘူးကြတာပေါ့တော်တော်များများတော့ဒီလိုမျိုးအမိုက်တွေပြည့်နေတဲ့နောက်ခေးလမ်းညာဘလူးမတော့တွားချင်မှာမဟုတ်ကြည့်ချင်မှာလည်းမဟုတ်အဲ့အတွက်ကြောင့်ကျွန်တော်ဒီ concept ကိုစဉ်းစားပြီးတော့ဒီလိုမျိုးသူညစ်ပတ်နေတဲ့နောက်ခေးလမ်းညာပုံစံဖန်ပြီးတော့ကျွန်တော်လူအများမြင်အောင်ပြချင်တာပေါ့ဗျာကျွန်တော်နောက်ခေးလမ်းညာမှာဘလူးတွေဖြစ်ပြက်နေတယ်ဒီလိုမျိုးဖြစ်အောင်ဘလူးတွေလောက်တာလဲဆိုကျွန်တော်တို့ပဲလောက်တာပေါ့ကျွန်တော်လည်းတော့ဒီလိုမျိုးတွေဖြစ်ပြက်နေတာမျိုးတွေမလုတ်တင်ဘူးပေါ့ဗျာအဲ့လိုမျိုး concept ကိုမြင်အောင်ပြချင်တာကျွန်တော်စင်ချင်စေချင်တာပေါ့ဒီ concept လေးရွာလို့ရှိရင်ဟုတ်ကဲ့တော့ဒါလေးဆိုလို့ရှိရင် scale ကဟို1/14 ပေါ့ပုံမှန် size ထက်အစ40သေးတာပေါ့ဟုတ်ကဲ့ဒါလေးဆိုလို့ရှိရင်ကျွန်တော်ဖန်တီးပစ်ခဲ့တာကတော့ဒါဒီတစ်ခုလုံးကတော့ PVC ဘုတ်ကိုပဲ scale ချိုးပြီးတော့scale ချိုးပြီးတော့တုံထားတယ်တုံထားပြီးသွားလို့ရှိရင်ဒီအမိုးလေးတွေဒီ brain box လေးတွေဒီတကားလေးတွေအစားဟိုဟာဓာတ်လေး recycle လေးတွေပဲတုံထားတယ်ပြီးသွားရင်ဒီအောက်ကအမိုက်တွေဆိုရင်လည်းကျွန်တော်တကယ်အမိုက်တွေပဲ plastic တွေတကားစက်ကူတွေအဲလိုမျိုးတကယ်အမိုက်ပုံစံလုတ်ဖြစ်အောင်လုတ်ပြီးတော့တကယ်အမိုက်တွေကိုပဲတုံထားပါဗျာအဲတကယ်အမိုက်တွေကိုပဲတုံထားဒီပိုက်ချောင်းလေးတွေဆိုရင်လည်းကျွန်တော်ဟိုအကင်ဒုတ်ချောင်းလေးတွေ recycle အနေနဲ့ပဲပြန်တုံထားတယ်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီဒါဆိုလို့ရှိရင်ကျွန်တော်ပြမယ်ဆိုရင်နောက်ဖေးလမ်းညာဒါဆိုရင်ဒီလိုကြည့်မယ်ဆိုလို့ရှိရင်တကယ်ဟိုနောက်ဖေးလမ်းညာမှုမျိုးရတာပေါ့ဗျာဒီလိုမျိုးဆိုလို့ရှိရင်ဒါမှမဟုတ်လို့ရှိရင်လည်းဒီလိုထားမယ်ဆိုရင် display နဲ့ထားမယ်ဆိုလို့ရှိရင်ဒီလိုမျိုးလေးလည်းထားလို့ရတယ်ဒါမှမဟုတ်ရင်ဓာတ်ပုံရိုက်ဖို့အတွက် concept ကြကြရိုက်ဖို့အတွက်ဆိုရင်တော့ဒီလိုလေးထားပြီးတော့ကျွန်တော်ရိုက်မှာပေါ့ဟုတ်ကဲ့အဲကျွန်တော်ဒီဟာမှာဆိုလို့ရှိရင်ဒီနောက်ဖေးလမ်းညာဒီနှစ်ခုမှာဆိုရင် reference ကျွန်တော်နှစ်မျိုးယူထားတာပေါ့ဒီဟာအတွက် reference ဆိုလို့ရှိရင်ကျွန်တော်မြို့ရဲဘက်မြို့ရဲဘက်ကတိုက်အဟောင်းနေလာတာတော့ဗောအဲ့မှာဆိုရင်တိုက်အဟောင်းနေရှိတယ်ဗျာအဲ့ရတိုက်အဟောင်းနေရဲ့ reference ကိုကျွန်တော်ယူထားတာဗောဒီမှာဘယ်လိုမျိုးတိုက်အဟောင်းမှဘယ်လိုသိတာစီလဲဆိုတော့ဒီ
တကားတို့ဒီ brain box တို့ကအစဒီလိုအရင်တော့ slide တော့မဟုတ်သေးဘူးပါဗျာကျွန်တော်အရင်တော့အရင်ခေတ်ကတိုက်တယ်ဆိုလို့ရှိရင်ဒီလိုဒီလိုတကယ်ရွက်နဲ့အဲ့လိုပတ်တာနဲ့ဖွင့်ရတဲ့တကားမျိုးတွေပေါ့အဲ့လိုမျိုးဟာတွေ reference ယူထားတယ်ပြောလို့ရှိရင်ကျွန်တော်ဒီဒါဆိုလို့ရှိရင်နောက်ခေတ်ကဟာပိုက်တွေပေါ့ရေပိုက်တွေမိန်လာပိုက်တွေပါတော့အဲ့လိုမျိုးဟာတွေအစားကျွန်တော် reference ယူထားတယ်ပေါ့ဒါဆိုလို့ရှိရင်လုံကအာရှေ retro vibe ပုံစံမျိုးရအောင်ကျွန်တော်လုပ်ထားတာဒီဘက်ကတိုက်ချမ်းဆိုလို့ရှိရင်ဒါကတော့ကျွန်တော် slide door တွေကိုတုံးထားရော slide door တွေတုံးထားတယ်တန်ပန်းတွေတုံးထားတယ်အာ slide door ဆိုတာကျွန်တော်အရင်ခက်ကမဟုတ်ပဲဒီဘက်ခက်က contract တိုက်တွေမှာတော်တော်များများမှာတွေ့နိုင်တယ်ဒီ slide door တွေအဓိကထားပြီးတုံးထားရပေါ့ဗျာဟုတ်ကဲ့ဒီတန်ပန်းလေးတွေဆိုလို့ရှိရင်လည်းတန်ပန်းလေးဆိုရင်လည်းကျွန်တော်ဒီအရင်ခက်ကတိုက်တွေမှာဆိုတန်ပန်းဆိုတာတိတ်မရှိဘူးပေါ့တိတ်မရှိဘူးဆိုတော့တိတ်အခုနောက်ပိုင်းတက်ရင်တော့ရှိမှာပေါ့အရင်ရေခဲကဆိုရင်မရှိဘူးဒီကဒါတန်ပန်းဆိုရင်ဒီဘက်ခက်မှာပဲတွေ့နိုင်တယ်ဒီတန်ပန်းလေးတွေတုံးနိုင်တန်ပန်းအပြင်ဒီအထဲမှာဆိုလို့ရှိရင်ကျွန်တော်အဝတ်လှမ်းထားတဲ့ပုံစံမျိုးလေးတွေပါဒီအသေးစိတ်ထည့်ထားတယ်ဟိုဒီအဲကုန်းအောက်တော်လေးတွေလည်းထည့်ထားတယ်ဒါပြီးသွားလို့ရှိရင်ဒီဆန်းရှိတ်လေးအပေါ်ဘက်မှာဆိုလို့ရှိရင်ကျွန်တော်အမှိုက်လေးတွေတင်နေတဲ့ effect ပုံစံမျိုးလေးတွေပါကျွန်တော်ထည့်ထားရပေါ့ဗျာအာဘာအသေးပဲလဲဆိုတော့ကျွန်တော်ဒါစင်းတဝက်ပဲပြတယ်ဆိုပေမဲ့ဒီအပေါ်မှာအထက်တွေက၅ထက်လောက်ရှိအောင်ပါပဲအဲ့အပေါ်အထက်တွေကနေပါပြစ်ချတဲ့အမှိုက်တွေကဒီဆန်းရှိတ်တွေမှာတင်နေရဆိုတော့ပုံစံမျိုးရအောင်ပုံစံမျိုးရအောင်ဒီဆန်းရှိတ်တွေပုံမှာအမှိုက်တွေတင်နေတဲ့ပုံစံမျိုးရအောင်ဖန်တီးထားတာပေါ့ဟုတ်ကဲ့ကျွန်တော်ဒီ diorama ကိုဘယ်ကနေအထူးကလေ့လာပြလဲဆိုတော့ YouTube channel တွေရော YouTube ကလည်းနိုင်ငံခြား YouTube channel တွေကနေပြီးတော့လေ့လာပြတဲ့ဒီ YouTube channel YouTube ဆိုတာလည်းကျွန်တော်သုံးတက်လို့ရှိရင်တော်တော်ကောင်းတယ်ပေါ့ဟိုကျွန်တော်ဘာဝါဒနာပဲဖြစ်ဖြစ်ဒီဂီတဝါဒနာပါလို့ရှိရင်အဲ့လိုဂီတနဲ့ပတ်သက်တာ YouTube မှာလည်းရှာပြီးတော့ကိုလေ့လာလို့ရတယ်ဒီ diorama တို့ mini တွေခြာတို့ဆိုတာလည်းကျွန်တော် how to ဆိုပြီးတော့အဲ့လိုမျိုးကိုလှုပ်ချင်တဲ့ဟာကိုရှာလိုက်ရုံနဲ့ YouTube မှာတော်တော်များများလေ့လာလို့ရတယ်ပေါ့ကိုဘာပဲဝါသနာဘာပဲလှုပ်ချင်ရဲ့လို့ how to တခုနဲ့ပဲအဲ keyword လေးတုံးပြီးတော့ပဲ YouTube မှာရိုက်ရှာလိုက်လို့ရှိရင်ကျွန်တော်တော်တော်များများကိုလေ့လာလို့ရတယ်ပေါ့တော့ဒီ diorama လှုပ်တဲ့အပေါ်မှာအခက်ခဲဆိုတာတော့ကျွန်တော်အရင်တော့ကုန်ဉန်းနေရှာတယ်ပေါ့ဗျာကုန်ဉန်းနေရှာတယ်ဒါပေမဲ့အခုနောက်ပိုင်းကတော့ကျွန်တော်တော်တော်များများလည်းပေါ်လာပါပြီကုန်ဉန်းအဲ diorama နဲ့ပတ်သက်တဲ့ကုန်ဉန်းရောင်းတဲ့ဆိုင်တွေတော်တော်များများလေးပေါ်လာပြီးတော့ကုန်ဉန်းခက်ခဲရတော့တိတ်မရှိတော့ဒီကခက်ခဲတာကတော့အချိန်ပေါ့အချိန်နဲ့အဲ့ဒီဟိုဟာပဲပေါ့ဝင်ငွေလို့ပဲပြောရမှာပေါ့အာဘာလို့လဲဆိုတော့ကျွန်တော်ဒါကို diorama ဆိုတာဒီနိုင်ငံမှာဝါသနာတစ်ခုအနေနဲ့ပဲလောက်ကြတော့တချို့နိုင်ငံတွေမှာတခြားနိုင်ငံတွေမှာဆိုလို့ရှိရင်အာဒီ diorama miniature artist တယောက်ကဗျာကျွန်တော်တို့အဲ့သူ့ရဲ့အနုပညာနဲ့အဲ့ဒီ art နဲ့ဟိုဟာ career ကိုသူကဆက်သွားလို့ရတယ်ပေါ့ဗျာကျွန်တော်ဒီမှာကျတော့ hobby တစ်ခုအနေနဲ့ပဲလုပ်လို့ရတယ်။ဝါသနာတစ်ခုအနေနဲ့ပဲလုပ်လို့ရတယ်။ career အနေနဲ့သွားမယ်ဆိုလို့ရှိရင်ဒါတိတ်ပြီးတော့မရေရာတဲ့လမ်းကြောင်းပေါ့ဗျာ။အဲ့အတွက်ကြောင့်ကျွန်တော်အချိန်ပေးရတယ်ဆိုတာကျွန်တော်တစ်ဖက်မှာဒီဝါသနာလုပ်ရင်တစ်ဖက်ကကျတော့အဲ့ career အသက်မွေးဝမ်းကြောင်းတစ်ခုအလုပ်တစ်ခုလုပ်နေတယ်အဲ့လိုဘိုင်းနူးနှစ်ခုလုပ်ရတာဆိုတော့ဗျာအချိန်ကတော့ပေးရတယ်။အချိန်ခက်ခဲရှိမယ်ပြီးတော့အဲ့ဝင်ငွေခက်ခဲရှိမယ်အဲ့ဒါပဲဗျာ။တကယ်လက်တွေ့မှာမရှိတဲ့နေရာမျိုးတွေပေါ့အဲ့လိုမျိုးတွေကိုကျွန်တော် diorama နဲ့ဖန်တီးပြီးတော့အဲ့လိုမျိုးရုပ်ရှင်တွေမှာတုံးကြရပဲအဲ့လိုမျိုးနိုင်ငံခြား artist တွေမှာဆိုလို့ရှိရင်သူတို့အတွက်လုပ်ငန်းတွေ project တွေကတော်တော်များများ career အနေနဲ့သွားလို့ရရပဲဒီ diorama artist ယောက်ကသူတို့အတွက်ကအဲဝင်ငွေဆိုတာအဲ့လိုလှည့်ကြည့်စရာမလိုလောက်အောင်ပေါ့ဗျာဒီ diorama လမ်းကြောင်းတစ်ခုလုံး career အနေနဲ့ပြောင်းပလိုက်လို့ရတယ်ကျွန်တော်ဒီမှာဆိုလို့ရှိရင် stop motion လို့အဲ့လိုရုပ်ရှင်ပိုင်းမှာသုံးနာရီတော့ရှိရကျွန်တော်မြင်တော့မြင်ဘူးလေဒါပေမဲ့တို့တွင်းတွင်းကြဲကြဲမရှိသေးဘူးပေါ့ဗျာတွင်းကြဲမရှိသေးတဲ့အတွက်ကျွန်တော်တို့ကကြတော့ career အနေနဲ့သွားဖို့ကကြတော့တိတ်မဖြစ်အောင်လုပ်ရင်တော့ရပါပဲတိတ်လောလောဆယ်မှာခြေနေမှာတော့မဖြစ်နိုင်သေးဘူးပေါ့ဗျာဟုတ်ကဲ့